lu lu đứng dậy, lu thay này thay, lu lu lên thay. Ok, thì nay là cái mình là sinh nhật mong này, bị ta xử lý, ta mà tại mà mồm nhát là đấy, alu thàn à, ha ya alu thàn à, bên rồi đi đi ô, ta cho nó lu bao mồm đi ô, cả là đàn bộ tinh tông sẽ, bà má nó khen xí đấy, lu đàn bộ gì phe đấy, nó, ta lấy về ta cho nó lu, này ngang cho, xử lý lu đi tận xin, lấy ngang cho xóa, ta lấy ta khen. No, nên sân đi. Yêu xin nhớ video tiêu sau, sau đó tâm lý baby mom. No, xin tuổi nghe lý billion. No, bị đa số nè. Nãy phải đón bị ba mẹ mua thà bị. Ông giờ tập phong Jesus sát tại anh này. Thì nay rồi em đang cố với mồm miệng là đó. Alu đa na gì, a chi gì chưa lâu lại bị. Thì alu đa na gì anh này cái là đấy. Với đàn anh anh nhiều đi, xây là cụ đấy anh nhiều đi. Thì anh nhiều đi hú, ta xa xa ấy ya, ta xem phim ba gì rồi tao này đấy quan mi lý nhảy ba gì rồi. Hậu đấy nó. Ú lòng này là gì lý đi, em nhà bà gì đó, ai đi cứu tôi gần đây, vậy sẽ không đi, nấy bạn thâu bạn phía bà gì, nấy bạn thâu bạn phía bà gì, nó, giờ khu lô, lô đây này có một cứu tôi gần, xây đàn à, xuống xuống chỗ, lô xin tâm bị ta dùng lô, bây giờ khát tiền như mà gì, đó ta khát tiền như mà gì, đó cả khát tiền như mà gì, xin khát tiền như mà gì, đó cả khát tiền như mà gì, nó lâu xây hoàn, ai chăn cha bà gì, mà kêu nào mình soạn phiền này, cứ làm cái gì, ta đàn nào gì à? Thì thế mà cả nề lô la lục mà thôn lên tàu bằng tiêu này cho bà gì làm mấy bé thì với bà gì thì mấy cái lô thì sâu bà gì cha này ở sau này mèo lô đại ta bị bị sản ra giá sỉ bị ngã mong không mà được muốn xem bây giờ nhà rồi anh này rồi mà kinh với cả chỉ tung mà được cho loan này cho vậy tận đây để cha si bùa lả lả bà mẹ thì là cái đồ chi bùa tụt ra cha thì bị cố định của bà gió cả tụi mẹ bao nhiêu tiền lấy về bây giờ vừa bảo đến giờ mình đi cái đồ luôn xem ba biểu giá cả đã xây dựng xây là cái nhà bên nhà chỉ chính bọn nó có anh nó có cho bà bị công chúa chăn ta lâu rồi có khán giả sản ra này rồi giá sỉ này ra được miền nam miền chỉ khen ở tận gia tận nam bi ở xa xa ya ya ở xem bi ai chăn ta ya to mi đa du lịch ba gì bia ai ta hobby cái tua cha ya ông tụi nó miêu điều khó tua ông mày bắc cú cái này nó cái cao mà mày xí thế à ô cao mà yêu thế u là yêu bây giờ là bắc cú là cái ấm nhiều đi thì nãy rồi ta cho nó luôn anh nghe cho số đó ta li ta cái này xin đi mà baby mà tâm lý bị liền bị đa số này bị đa số rồi nó phải đau mi bao đi mua thà bị đâu mà tông ra được vòng chế du sát đại này này cho nó luôn chắc gì thằng mình bu ngaya ready bu ngaya bao mua được là nhà yêu lúc đấy mua tay tông này xí đi nó nhiều đấy đi cao mua ta lúc khó đấy này này là khó đấy chế ý chí mình bị bao là câu thế chỉ niệm bì bà, là câu tì đấy nhiều điều, là phù bê mẹ, mà tì đấy nhiều điều, là phù bê mẹ, ai đó, lưu xin bì đa du, soi, cha má bà gì, cha ta bà gì, đi theo mà cả, lưu này bà gì, biểu mẹ nó, lưu xin bì đa du, cha ta bà gì, đi theo mà cả, lưu này bà gì, ta sẽ cha má bà gì, là câu thế chỉ niệm bì, là câu thế chỉ niệm bì, cha má cha ta cha bà gì, cha má cha ta cha bà cha ta cha ai bù đi rồi, khu bắc ốp cái tay là khán giả sao, nhà mua cho mày giàu mày đấy, giàu lại mà giàu lại nữa, lại lại được, cô luôn ngoài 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 không phải lại, ờ lưu xuyên cô này tay này được quá, giàu này ngoài tay này được còn đấy đi, mà ngoài mà lại đi, mà ô miếng mà lại giàu là mà lát thế à xuôi này đấy, to to, ô mà ngoài tay bị lại, à à thôi, à. Ai bồng lên thì tên hả nó anh xí anh nấu cái anh lên cho nó bồng lên được à cho nó bồng lên được anh xí anh lên anh nấu cái mà chạy thay cho chạy cho bố đi đi đó cho chạy cho đi đi mà tên nhát là ó em không hiểu ô bị cái tôi nhát đó quán tay lại quán tay lại à ờ cho mà cho mà à không được không được à đi cây sả à sao à xin xin đi xuôi đi à không bị không xem lại mày nó không xem lại mồm mồm cho nó má đi luôn không bị má má đi luôn nó cho không xem mày nó to to không xem lại mày ấy sẽ đuổi mày đi à không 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 nó không bị xe không không bị không được nó đã trên đâu đi thử nữa là à billion hả là đã billion là ó billion đi ngã lại biết mà không mà đủ rồi
โอ้ดาราลารู้อ่ะไงๆเลยเนาะอ่ะบิเลียนตลอดจี้ล่ะเว้ยหม่องนี่เนี่ยตะบี้ตะเป็ดล่ะตะเป็ดก็หม่องนี่เว้ยบิเลียนเลยจ้ามาชันตาวาสิตะบี้เลยจ้ามาชันตาวาสิด้วยหน่อยด้วยหน่อยครับตาลีตาก้านเนี่ยบีหม่องเนี่ย2รอบสัดจัดหาล่ะจุกว่าโหนักไก่สู่เนี่ยล่ะอ๋อมาดิดีเว้ยเนี่ยนักไก่เนี่ยเราสู่ยะดิเมตมีมาดิไอเดียมิวๆเนาะไอเดียมิวๆเออๆครับตามหมดใหญ่ละใหญ่เลยมาใหญ่ดิงาปุ๋งใหญ่หนูล่ะอ๋อ6ชั่วโมงที่มาเออครับเอ้ยอย่าเนาะก็ครับมาดูไอ้เนาะน้ําบอกเลยแชร์ไปนะเราတို့အမျိုးတွေနည်းနည်းလေး share ပေးเนาะน้ําบอกလေးတွေ share ပေးပါဒီမှာတို့လာလှူတဲ့ရွယ်ချက်ကအနေနဲ့ရက်ကလာတဲ့အမျိုးတွေဓမ္မနဲ့ကလည်းမွင်းကအချိန်နေရာလဲအုပ်ပြီးွားပြီဟုတ်လားအဲအုပ်ပြီးွားပြီเนาะအခုလဲကျွန်တော်ကျက်စီတမင်းထပ်ပြီးတော့အုပ်အောင်မယ်နော်အနေနဲ့ရက်ကလာအမျိုးတွေတောက်လောင်နေတဲ့ဝိုင်းမီးတွေငိမ့်ပါစီတော့ပူလောင်နေတဲ့ရင်တွေကအပူတွေငိမ့်အေးပါစီတော့ဆိုတဲ့ဒီဘက်ချမ်းတဲ့တို့လာလှူတာကြက်ဘလောက်မုံမြက်လဲနော်နော်ဒါတို့နော်တကယ်ကုသိုလ်တွေဒါကြောင့်ဒီလူတန်းမှုကနေမယ့်အထောက်ပံ့ဖြစ်ပါစေဟိုဒါ30ပုံယူရပြီးတော့မှလှူတာဖြစ်တယ်နော်အမေတန်မုံမြက်တယ်နော်အမျိုးတွေနော်ဟာဒါပေါင်မှုတွေလားလားဟုတ်ကဲ့ပေါင်လိုက်တာပေါင်မှုတွေဟုတ်တော့စုံနေတာပဲကြက်စီသမင်းရဲ့ကျုပ်ပူတင်ဒါဟွာရဲ့ Ready ရဲ့ Ready Ready ပေါင်မှုတွေရဲ့နော် Ready ကဘူး900ဟုတ်ပြီကွာကွာဘူးလေဘူးလေဝိုင်းတယ်လေဟုတ်ပြီဟမ်ဟုတ်ပြီဒါတပ်ပါကြီးရဲ့ဟုတ်ပဲပေါ့မို့လားဟောဟုတ်ပြီဒီလိုမှာကောင်းတယ်ကုသဟုတ်ပြီအားရဟုတ်ပြီဟုတ်ပြီအမျိုးတွေကကိုရပြီးမယူနဲ့တော့တယောက်ကိုခမင်းတပူးရမယ်ရိုက်ဒီတပူးရမယ်ပေါင်မုတ်တစ်လုံးရမယ်အဲ့လိုကောင်းမလားလူကများတော့ခမင်းမှုရတဲ့လူကပေါင်မုတ်မယူနဲ့တော့ဗောအဲအဲ့လိုကောင်းမလားစဉ်းစားကြည့်တာဘယ်ဟာလေးကောင်းမလဲမသိအကောင်လုံးရရင်ကောင်းတာဗောနောက်တာတော့ချစ်လို့စားတာเนาะကိုစားခြင်းတို့လူများလည်းစားခြင်းပါပဲဟုတ်လားเนาะဒါမျိုးလေးရှိရเนาะခမရဝိပါကတော့ပြောပြဝိတာခမှာဝိပါကတော့ဝိတာခကောင်းတယ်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 ကိုစိတ်တည်းရှိတာပြောအေးချမ်းတယ်ဟောအစင်ကိုပြေးနေတာပဲဝိပါကတော့ဝိတာခကောင်းတယ်လေမင်္ဂလာသတင်းလေဟောဒါမင်္ဂလာသတင်းမမြင်ရလားမျက်မှိုင်တက်ပြီးတော့ဟမ်မောင်းနေမောင်းနေမဲတော့မျက်မှိုင်တက်တာတော်တော်လှခြင်းလားဟောနေဘူးလေဟုတ်ပြီဟုတ်ရတယ်ဒီရပဲဒီရပဲသမီးလှူလှူပေးလိုက်လေနော်ဒီရပဲလှူလှူပေးလိုက်ဟုတ်ကြောက်တော့မလားဟမ်ဝင်တော့မလားခဏလေးခဏလေးနေနေနေဆရာကိုဟုတ်အမျိုးတွေကအမျိုးတွေကနည်းနည်းလေးတန်းစီပေးလိုက်နည်းနည်းလေးပြဘေးလေးကတ်လိုက်နော်အမျိုးတွေကနည်းနည်းလေးဘေးကတ်ပြီးတော့ဘေးလေးကတ်ပြီးတန်းလေးစီပေးလိုက်နော်ဘေးလေးကတ်ပြီးတန်းလေးစီပေးလိုက်ဟိုဘက်ကအမျိုးတွေကထခိုင်းလိုက်လေအိုးနောက်ကမျိုးတွေထခိုင်းလိုက်လို့ဘေးကတ်ဟုတ်ဆိုင်ပဲလိုက်ဟုတ်ကဲ့မိုင်းတို့နည်းနည်းနောက်နည်းဆောင်လို့နောက်နည်းဆောင်ကဲအဲ့တော့စပြီးလှူမယ်နော်ဆရာဓာတ်ပုံလေးတူလုံးပေးရဓာတ်ပုံအေးခဏလေးနော်သမီးစလှူတော့မလားတူတော့မလားလှူမယ်နော်စပြီးလှူမယ်ဟုတ်ပြီရိုက်ဒီဘူးနဲ့ခမင်းနဲ့ပေါင်မုံနဲ့နော်ဒါမှမဟုတ်သမီးပေါင်မုံထားလိုက်မရရင်လူပေါင်မုံပေးလိုက်နော်လူတားများလို့ဘဒူဘဒူအလက်ကြမလဲမသိဘူးตาสันนาชิ่วหลောက်ไหลอ๋าแกเซฮู้ปอกตัวอีบ่ะเซฮู้ปอกตัวอีเซฮู้ปอกตัวอีอั้นหุบีเอ้หุบีอลูชินเนโอมิตรามะๆปို့ไปเนาะจำมาชันดาบาดิดีธรรมกะหลุนไหนมาสิโลเนาะซีวาละลาบาดิดีลางโซจีบัวโตดะจะบาสิอืมก้าวนะมะโตเนมะโตเนเนาะอย่าพี่ไม่อยู่แน่เนาะเนาะอย่าพี่ไม่อยู่แน่เนาะ
我当然当然，哎，那老手吧，睡不着了的，老手，老手知道背没？老手，我怕不着背吧，我怕着背吧。下边的路也没有那了，喏。啊，钱啊钱都得来来，钱都来回来，好比。我不说了，不敢看。好了，没来了，没来。那不就拿过来点？哦，我刚才那边啥了？我刚才没啥吧？请个请个谁老？Jawi dah dulu dia mau unit lalu, no? Kanda jaya, no? Ayah jaya, no?哎呀呀！一孤独的，孤独的，孤独的，你们也偷笨的咯。克雷雷，克雷雷，你也没了，克雷雷，没多干，没拉，没拉开的。今天。这不，这不是变呢？啊，苗的，亚比的，苗的，没有来了呢？没亚的的，苗的啥吧的？家里都没都要的，要的钱也不要了，是不？那大歪歪马背来，可怜马。这搞不了。给今天了，就那路，这个位，我们哦，比利里讲嘛，强大吧子，他独臂吧子，喏，啊，大理那个喏，苏州，苏州。啊，就那路，打哩打干呢，喏，打干呢身体，啊，有些呢，比如就上学了，他们皮皮毛，都是新对眼哩，他们哩皮脸没打住呢，干你比罗嘛，那拍到米巴苗，木塔比罗嘛，当时这帮基督徒在呢，打听的收入钱，就那路，这是他们不爱呀，不爱的不爱呀，那不就就那路保姆不喏，保姆保姆出来，打就那路，呀，保姆都老久了，喏，保姆不喏。保姆两个呀，都出单户啊，等于东西习惯的，等于东西习惯的。哎，这奶奶哩做嘛呗习惯的，收了，啊，就那困难表格都录呗。奶奶爷爷干啥的？为的那些牛的，牛的喏，牛的有，那就那表格都录呗。外面哩的宁波路，布劳那的新的 A 面部，啊，喏，都把保姆送完的比较嘛。都那户啊，最起码的加入亚大的，那啥哩的呢？啊，都来要比送单的，伢他那孤独，他他那孤独。那么当古外蒙面老板的，大陆来经营好玩的，大陆来经营好玩的，喏，就那努力把帮助的身边部，那要比如嘛，路单背的，啊，路线的，路线的，阿龙阿龙阿龙，都都要么讲嘞，接触的嘛嘞，大陆来经营好玩的，卡罗来比玩的，喏，古人古家拉比罗路单铺古来呗，那么当把王大比的皮阿巴的，喏，今年嘛就那现在表格都录吧呗，打就那路，古个打哪路，打第二的路买路进的苏路线来呗，咪咪都古人那要比如嘛，咪咪都今年得到。啊，身边多啊，就喊大家提拉身，都不过摘的，
ီတရားစီးတစ်လုံးလှူပွားလို့ရပါတယ်နဲမှာများမှာမဟုတ်ဘူးအဓိကတော့တရားစိတ်ပေါ့နော်မိမိတို့တရားစိတ်ပေါ့ဒီနေ့လှူဒန်းမှုအတွက်ကိုလည်းပဲကျွန်တော်အမျိုးပေါင်းသူတော်ကောင်းတို့ဝမ်းမြောက်ဝမ်းသာစွာနဲ့တာဓုခေါ်ဆိုနိုင်ကြလိမ့်မယ်ဆိုတာကိုလည်းတစ်ထစ်ချယုံကြည်ပါတယ်လို့အားလုံးကုသိုလ်တွေထပ်တူပါပဲအဲ့တော့ကျွန်တော်ဆက်လက်ပိုင်ဖြစ်မယ်အမျိုးတွေဟာဒီနေ့အများကြီးရှိတဲ့အတွက်ကြောင့်တဝူးတယောက်မကြံကာရပြင်ကျွန်တော်အမျိုးပေါင်းသူတော်ကောင်းအားလုံးတက်ရှိလို့ကြမ်းပါကြပါစီကျွန်တော်တို့ရဲ့ကုသမှုကို21ရက်နေ့ကနေပြီးတော့မှဒါတနင်္လာ20နေ့တော့ကုအောင်မယ်ပေါ့နော်ဟိုနေ့ကလည်းပြောထားပြီပေါ့နော်21ရက်နေ့ကလည်းကျွန်တော်ပိတ်မှာဖြစ်ပါတယ်22ရက်နေ့ကတော့အစောကြီးကကစုံလာပြင်းနေ့မှာဒါပိတ်ထားပြီးသားဖြစ်ပါတယ်နော်21 22 23 24နော်အဲ့ဒါပိတ်မယ်ပေါ့နော်28နေ့ပြန်ဖွင့်မယ်ပေါ့ဒီကြားတဲ့ကုသိုလ်ကံကတော့ထူးတယ်ပေါ့တကယ်တော့နောက်နေ့ကျတော့ live လုပ်ပြီးပြောအောင်မယ်ဘာလို့ဆိုတော့စင်ကာပူအသွားပြန်လက်မှတ်ပေါ့နော်စင်ကာပူအသွားပြန်တက်ကပ်ပေါ့လေလက်မှတ်လုတ်ပေးတယ်ဟိုမှာလက်တဲဟိုဟိုတယ်ကလုတ်ပေးတယ်မင်္ဂလာဆောင်ဖိတ်တာကုသိုလ်ကံလောက်ထူးလဲဆို passport ကမရှိဘူး passport ကမရှိဘူးဖြစ်နေတဲ့အဖြစ်က passport ကလုတ်ထားပြီးတော့အဲ့ဒီမှာကျွန်တော် passport ရုံးမှာကြာပါပြီလွန်ခဲ့တော့7နှစ်လောက်ရှိမှထင်တယ်အဲ့ဒီမှာပဲဘာခေါ်အောင်လဲ passport ကကြံခဲ့တာပေါ့နော်အဲ့တော့ဒီတစ်ပတ်တည်းရရင်တော့ဖြစ်ကောင်းတယ်ပေါ့နော်ဒီတစ်ပတ်လည်းရရင်တော့ပြန်ကောင်းတယ်ပေါ့နည်းနည်းလေးတော့စူးစမ်းကြည့်ဦးမယ်ပေါ့နော်နည်းနည်းလေးတော့စူးစမ်းကြည့်ဦးမယ်မရောက်လည်းမသွားဘူးရလည်းသွားပေါ့နော်မနေ့ကလာပြီးတော့မှဖိတ်တာကဒီမှာကုသမှုခံယူတဲ့ရှင်တော့ကျွန်တော်တို့ဒါ6000နေလှူတဲ့မိသားစုဖြစ်တဲ့ရခိုင်အမျိုးသမီးပေါ့နော်အမျိုးသမီးဟိုမှာလည်းဒါသူရဲ့သမီးလေးလားဘာလားမသိမင်္ဂလာဆောင်စင်ကာပူမှာမင်္ဂလာဆောင်ပေါ့ကျွန်တော်တို့ဗမာဖုန်းကြီးကြောင်းမှာပဲမင်္ဂလာဆောင်မှာဖြစ်တယ်ပေါ့နော်ဒါလေးကိုတို့အနေနဲ့မိသားစုလို့သဘောထားပြီးတော့မှတကူတကနဲ့ကျွန်တော်တို့လင်းအပေါ်အပြန်ဒါလက်မှတ်အပြင်ဟိုမှာနေဖို့ထိုင်ဖို့အတွက်ဟိုတယ်ရဆာငှားပေးပြီးတော့မှကျွန်တော်ဖိတ်မှန်တကပြုတော့အထူးပဲကျေးဇူးတင်ပါတယ်ဒီသဘောတရားလေးပါပဲအာတွားဖြစ်လို့ရှိရင်လည်းပဲကျွန်တော်ပိတ်ရဆိုတဲ့အကြောင်းတရားမှာပဲတွားမှာနော်ပိတ်ရဆိုတဲ့အကြောင်းတရားမှာပဲတွားမှာဖြစ်ပါတယ်လို့နော်အဲ့တော့ဘာကောင်ထီတော့ပေါက်ပါတယ်ထီလက်မှတ်ပြောင်းစင်ကာပူမှမဟုတ်ပါဘူးအမေရိကလည်းခေါ်ပါတယ်တော်တော်များများပါနော်တော်တော်များမိတ်ဆွေတွေခေါ်ကြပါတယ်အကျွန်တော်ဩစတြေးလျလိုပါလို့ခေါ်ကြပါတယ်တော်တော်များဒူဘိုင်းလိုပါလို့ဒါမျိုးလိုခေါ်ကြပါတယ်။ဘာကြောင့်လဲဆိုဟိုဘက်တွေကြတော့ကျွန်တော်ကဆေးကုဖို့ပေါ့နော်။တို့ဒီမှာရိုးကြောင်နဲ့ပတ်သက်တဲ့ဆေးကုသားဖို့ဒါပါရင်ဖြည့်ဖို့ပေါ့နော်။ပါရင်ဖြည့်ဖို့ကျွန်တော်ဖိတ်ပါတယ်။သို့တော်လည်းဒီမှာကကျွန်တော်ပြောခဲ့ပြီးပါပြီ။ကျွန်တော်နိုင်ငံဟာမဘာခေါ်မလဲ။မရှိစင်ရနွမ်းပါတဲ့ကျွန်တော်အမျိုးတွေများပါတယ်။ဒီအမျိုးတွေအတွက်ရုပ်ရှင်တော့မရိုက်နိုင်ပါဘူး။ကျွန်တော်ကရုပ်ရှင်တော့မရိုက်နိုင်။ရိုက်ဖို့လည်းအများကြီးကိုမရိုက်နိုင်ပါ။မရိုက်နိုင်ခဲ့ဘူး။မရိုက်နိုင်ခဲ့ဘူး။ဘဲမှာလည်းမသွားဖြစ်ဘဲမှာလည်းမလာဖြစ်နေပဲကျွန်တော်အမျိုးတွေကိုကျွန်တော်ထိုင်ပြီးတော့လည်းကျွန်တော်ပြန်နေပါရင်ဖြည့်နေတာတော့ကျွန်တော်သွားလိုက်လို့ရှိရင်ငွေချင်းနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကများများရမယ်ဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့ဒီအကြောင်းတရားတွေကိုအစိုးရပယ်သက်ထားတာဖြစ်တဲ့အတွက်ကြောင့်မေတ္တာကုဏမုဒိတာစေတနာလေးနဲ့ကျွန်တော်မွေးထားတဲ့ဒီနိုင်ငံရဲ့ကျေးဇူးအမတန်နိုင်ငံမှာရှင်သန်ခွင့်ရတဲ့ကျွန်တော်မြန်မာနိုင်ငံရဲ့ကျေးဇူးကအမတန်ကြီးပါတယ်တော့အားကြောင့်ကျွန်တော်ဒီမြေမှာနေဒီယူတောက်ပြီးတော့ဒီနိုင်ငံမှာနေတဲ့ကျွန်တော်ဟာဒီနိုင်ငံမှာပဲကျွန်တော်အမျိုးတွေကိုဆက်ပြီးတော့မှကျွန်တော်ပါရင်ဖြည့်သွားအောင်မှဖြစ်ပါတယ်။အဲဒီတော့ကျွန်တော်ငွေကြီးအတိုင်းကဘာမှကျွန်တော်ပြန်မကြည့်ခဲ့ပါဘူး။ကျွန်တော်အရန်ချစ်မြတ်နိုးတဲ့အမှုပညာဆိုးတဲ့အကြောင်းတရားကြီးပဲကျွန်တော်လုတ်ခွင့်ရတာတော့လက်လွတ်ဆုံးရှုံးခဲ့ရတယ်အများကြီးရှိပါတယ်။ဒါတွေကကျွန်တော်တို့အဓိကမကြောက်ပါဘူး။ကျွန်တော်ယုံကြည်နဲ့လာရောက်ပြီးတော့မှကုသိုလ်ပေးတဲ့ကျွန်တော်အမျိုးတွေရဲ့ဝေဒနာရှင်အမျိုးတွေကျွန်တော်အထူးပဲကျေးဇူးတင်နေတာပါ။ဒီကုသိုလ်ကဒီဘဝမှာပဲရမှာဖြစ်ပါတယ်။အဲဒီတော့ကျွန်တော်ကျန်တာတွေကကျွန်တော်အတွက်အဓိကမကြောက်ပါဘူး။အဓိကကြတဲ့အကြောင်းတရားဒီကျွန်တော်အမျိုးတွေကြမ်းပါဘူးချမ်းသာဘူးအဆအဆရရအစဉ်ပြေဖို့တာလည်းကျွန်တော်အမျိုးတွေအတွက်ကျွန်တော်အနေနဲ့ရှိနေပါမယ်ဒီသဘောတရားလေးပါဘူးနော်ကျွန်တော်အမျိုးတွေအတွက်ကျွန်တော်ဘလို့အခက်ခဲနေပဲကျွန်တော်ရင်ဆိုင်ရရင်ဆိုင်ရဘလို့အနှောက်အယှက်တွေနေပဲကြုံကြုံကျွန်တော်အမျိုးတွေအတွက်ကျွန်တော်အနေနဲ့ရှင်သန်နေပါမယ်အနေနဲ့ရှိနေပါမယ်အတိုင်းအတာတစ်ခုအထိပေါ့နော်ကျွန်တော်ပြောခဲ့ပြီအတိုင်းအတာတစ်ခုအထိကျွန်တော်ရှိနေမယ်တတန်းအနေထားတစ်ခုပေါ်မှာတော့ကျွန်တော်အမျိုးကြီးရဲ့အနေထားတစ်ခုကိုကျွန်တော်အကောင်းဆုံးနဲ့ကျွန်တော်ပိုင်ဖြည့်တော့မှာဖြစ်ပါတယ်ဒါလို့ပြောချင်ပါတယ်အဲ့တော့အမျိုးကြီးတဏ္ဍာတော့ passport မရှိရင်လည်းရက်30အလဲပတ်သွားလို့ရတယ်မဟုတ်လားဟာရေးထားချင်ရောမဟုတ်စင်ကာပူကတည်းက passport မရှိရင်လည်းရက်30အလဲပတ်သွားလို့ရတယ်ဘလို့သွားရတာလဲမသိဘူးကျွန်တော်အဲ့ဒါနားမလဲဘူးအဲ့ဒါဒုံးကနားမလဲဘူးကျွန်တော်သိတာအဲ့လိုပေါ့အဲ့တို့ကတော့အဲ့လိုပေါ့passport လုတ်ခိုင်းတယ်ဘောနော် passport လုတ်ခိုင်းတယ်ကျွန်တော်ဆိုတော့ဒီ passport ရမှာပဲသွားမှာတခါလဲကျွန်တော်အဲ့လိုပေါ့နိုင်ငံဟိုနိုင်ငံကြတော့ပြောပါဦးကချနာဘူးရောကချနာဘူးလားပါထိုင်းနိုင်ငံနဲ့ဗမာရဲ့ထိကြီးတာဘာခေါ်လဲတဝယ်ဘက်ကကွာလမ်းကြောင်းအဲ့ဘုံကအဲ့လိုပေါ့နော်အချင်းသွားဆိုတာတော့ထိုင်းနိုင်ငံလေးကဘန်ကောက်တည်းကမြောက်ဖျောက်ဖူးချင်တာဗျာအရင်မဲ
တော့ဘယ်လိုမှချမ်းမသိဘူးအဲ့တော့သူတို့ကနေပြီးတော့မှပို့ပေးမယ်တဲ့ကျွန်တော်မပူနေနဲ့ပို့ပေးမယ်ဆိုရတာဗျာကတော့ပါတယ်ဖေကိုပြန်ရင်တော့ဆိုရတာတော်ပါလုံးရတယ်အဲ့လိုဘာလို့ရှိမလို့ဦးနဲ့ဆိုင်နဲ့ပုံမှန်နားခံတော့အာဆုံးလဲပြီးနောက်နေကြအောင်ပြန်ရတော့မယ်ဟာမုံးလေလို့တိုင်းနိုင်ငံများဗျာဟုတ်ဖူးမယ်ဖူးရမယ်လို့ပြောထားတယ်လို့ကျွန်တော်တို့ပြောထားတယ်လို့ကျွန်တော်ဖူးကျင်လို့ပါဆိုတော့ပတ်သက်မရှိဘူးလေဘယ်လိုရမှာတော့ဩအိုင်ဒီယာအဲ့လိုမျိုးနေနော်အော်ခုနကတရားမှန်ထားတာတွေ့တယ်။တရားတည်းစားနေတာထူးတက်ခင်။ခေါင်းတော်ခေါင်းတော်တည်းအမေတော်လင်းသိမ့်မြင်လာပေးွားတာ။အော်ပတ်စမုတ်ကတကယ်လို့များတာအာကျွန်တော်တို့ဒီအပတ်ထဲရရင်တော့ပတ်ထဲဆိုတော့ဒီရဲဒီအပတ်ထဲပေါ့နော်ရရင်တော့ကောင်းတာပေါ့နော်။ဒီရဲရရင်တော့ကောင်းတာပေါ့မဟုတ်ရင်တော့ဟမ်ဒီရတဲ့မရရင်တော့အဆင်မပြေတော့ဘူး။ဟိုလည်းအားနာဖို့ကောင်းတယ်။မနက်ကစူးကြည့်ပြောတာ။အကန်းသူတို့စေတနာကောင်းတယ်နိ။စေတနာကောင်းတော့လာစေချင်တာ။သူတမီးလေးရဲ့မင်္ဂလာဆောင်ပွဲကိုတက်စေချင်တာကျွန်တော်အဲ့အတွက် passport ကလိုပါတယ်တဲ့။ဟောတယောက်ရေးထားပြန်ပြီ။အဲ့တော့ passport ကမလိုလို့သူများနိုင်ငံဆိုတော့လိုမှာပဲ။ဟောတပတ်တွင်းရမယ်။ကုညီလို့ရမယ်လမ်းကြောင်းလေးရှိလေကျွန်တော်ကုညီပါလို့ပဲဒီနေရာကနေမေတ္တာရခိုင်ချင်ပါတယ်လို့နော်။အာตั้วချင်มาเลยป้อตั้วချင်มาเลยป้อไม่ตั้วแล้วเกษาไม่ใช่หรอกไม่ยากแล้วไม่ตั้วแล้วเกษาไม่ใช่เนาะ2เย3เยป่ะ2เย3เยตั้วချင်เนี่ยเดี๋ยวรอป่ะตรุแล้วตะแกอกงจ่าดิขันพี่ลงมาตะกู้ตะกาเนี่ยไผ่ตาสุดแล้วเนาะช้ามั้ยสุดแล้วลานจองนี้ดิชิ่งแหละโอเคกูบ้าจองมั่นท่าแล้วပါဆိုမရှိရင်ဘယ်နိုင်ငံမှသွားမရပါတဲ့တတ်မှတ်ကာလနေထိုင်권ရက်အထိဗီဇာမလိုပဲနေလို့ရပါတယ်။အော်ဟုတ်ဟုတ်။ဘာကြောင့်ကျေးဇူးပါဗျာ။နိုင်ငံသားကဖယ်သွားသွားတဲ့ passport လိုပါတယ်ဟုတ်ပါလား။ဟာကျေးဇူးတင်ပါတယ်လို့နော်။အဲ့တော့ဒီကြားလေးတည်းရရင်တော့ကောင်းတယ်လို့နော်။တရက်နှစ်ရက်ပေါ့။တရက်နှစ်ရက်ပေါ့နော်။တရက်နှစ်ရက်အဲ့တော့ပါဗျာ။ဟုတ်ကျေးဇူးညောင်းကောင်းတယ်အဲ့ဒါကတော့ကျွန်တော်ပြောတဲ့စကားလို့ပါတော့ကျွန်တော်အမျိုးတွေအတွက်ကျွန်တော်ပဲသိဖို့လိုပါတယ်ကျွန်တော်သိဖို့မလိုပါဘူးလို့နော်ကျွန်တော်အမျိုးတွေကိုကျွန်တော်အများအားသိနေဖို့ပဲလိုပါတယ်ကျွန်တော်ကောင်းတဲ့ရှင်ဘက်ထဲမှာကျွန်တော်အမျိုးတွေအများအားထာဝရရှိနေပါတယ်ကျွန်တော်ရှိချင်းမရှိချင်းသိချင်းမသိချင်းကျွန်တော်နဲ့မဆိုင်ပါဘူးကျွန်တော်ပဲသိဖို့လိုပါတယ်အဲ့ဒါကျွန်တော်ဘယ်မှမသွားရမလားဘယ်မှမသွားမမလားလို့ကိုသွားလိုက်လို့လောကကြီးကကိုမရှိလို့လည်းဖြစ်ပါတယ်ကျွန်တော်မရှိခင်ကလောကကြီးကသူ့အကြောင်းနဲ့သူဖြစ်နေတာ။ကျွန်တော်ရှိနေတဲ့အချိန်မှာကျွန်တော်ကုသပြီးတဲ့လောကကြီးပဲကျွန်တော်ဂျေဇုတင်တာပါ။ဒီသဘောလေးပါနော်။ကျွန်တော်ကုသပြီးတဲ့ဂျေဇုလောကကြီးကျွန်တော်လောကလူသားတွေကျွန်တော်ဂျေဇုတင်နေတာ။အဲ့ဒီအသည့်လေးနဲ့ပဲကျွန်တော်အယံမျက်နှိုးခဲ့တဲ့အမှုပညာကျွန်တော်လောက်ခွင့်ပေးတဲ့အနေထားတစ်ခုကျွန်တော်လုပ်လို့မရခဲ့ဘူး။ကျွန်တော်တွားလို့လိုက်လို့လာချီဝိုင်း။အော်ငုံနေတဲ့အမျိုးတွေမရှိတဲ့အမျိုးတွေကျွန်တော်အဲ့ဒါကျွန်တော်မကြည့်ရဘူးအဲ့ဒါကျွန်တော်ဘယ်မှမပေါ့ခေါ်ပါလေအများကြီးပါဒီ line ကိုကြည့်ရင်သိပါလေမနိုင်ငံသားကအများကြီးခေါ်ပါအမေရိကလိုပါလို့နယူးယောက်တို့တော့အော်စီးတို့ဒါစင်ကာပူလည်းခေါ်ပါတယ်တော့မလေးတို့ထိုင်းတို့အများကြီးခေါ်ကြပါကျွန်တော်ဒူဘိုင်းတို့အဲ့လိုမျိုးတော်တော်များများပါပဲဘလူးနိုင်းတို့ပါလို့တော့မခေါ်ပါလေဒါကျွန်တော်တို့ဟိုမှာအေးချောင်းလေးကုသပေးုံမဲကျွန်တော်နေဖို့ထိုင်ဖို့အတွက်အကုန်လုံးလုပ်ပေးမယ်ဗီဇာအစသူတို့အားလုံးစီစဉ်ပေးမယ်အကုန်လုပ်ပေးမယ်ကျွန်တော်တလင်းတစားနဲ့ပဲပြန်တောင်းပန်ခဲ့ပါတယ်နောက်ဆုံးဘယ်တော့ပြောလဲဆိုရင်ဒီမှာခုနေရင်ဗမာငွေအလူငွေဗမာငွေရမှာခုမှဆိုရင်ဒေါ်လာတော့ပါကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တကူးတကားနဲ့အတိမတ်ပြုပေးတော့ကျွန်တော်ကျေးဇူးတင်ပါတယ်လို့ဒါမှကျွန်တော်မလာဘူးကျွန်တော်မလာပါဘူးခုနကျွန်တော်ပြောပြီကျွန်တော်တိတ်ချစ်မျက်နှိုးတဲ့မြန်မာပြည်ကနေကျွန်တော်ဘယ်မှမသွားပါဘူးတခုတော့ရှိတယ်ချွန်းကျက်အနေနဲ့အလဲအပတ်တော့ခုနပြောသလိုပဲ356ရက်တော့ကြွချင်သွားမယ်ပေါ့နော်ပိတ်ရက်တွေပေါ့နော်ပိတ်ရက်တွေမှာသွားလို့ပေါ့နော်ကျန်တာကတော့ကျွန်တော်သိချင်းမျက်နှိုးရတယ်ကျွန်တော်မြန်မာနိုင်ငံကြီးကိုဆွန့်ခွာပြီးကျွန်တော်မသွားဘူးဒါကြောကြောဆန္ဒပြောတာနော်ကျွန်တော်ဆန္ဒလူတိုင်းလူတိုင်းမှာဒီလူဆန္ဒတွေရှိကြပါတယ်တချို့ကလည်းမတတ်တာလို့တော့တွားကြတာနော်ဒါမျိုးတွေရှိပါနော်အဲ့တော့ကျွန်တော်ကဒီမှာပဲကျွန်တော်မရှိနွမ်းပါတဲ့ကျွန်တော်အမျိုးတွေကိုဟောရှိတဲ့အမျိုးတွေရောမရှိတရှိအမျိုးတွေရောပါရင်ဖြစ်ရင်းနဲ့ကျွန်တော်ကျေးဇူးဆက်သွားချင်တာပါကျေးဇူးဆက်သွားချင်တာဒီသဘောတရားလေးပါနော်အဲ့တော့ဒီနေ့ကတော့ကျွန်တော်တို့ဒါသားလေးနိုင်ငံတော်အဆိုးတော်ဒါသားလေးမောင်တာကန်ဇနီးမတ်ဘေဘီမောင်လို့ရှင်နေဗီဒီယိုသောင်းအဆိုးတော်တမီးလေးဒါဘီလီယံเนาะတမီးလေးဘီလီယံမိသားစုနဲ့
ဒါနှစ်ဖက်သုံးပြီးပေါ့များအမှုထားပြီးတော့မှဒါကျွန်တော်တို့30တပုံကျေစုဆက်တဲ့အနေနဲ့ဒီနေ့ဆိုလို့ရှိရင်ဒါကျက်စီထမင်းဘူး900 variety ဘူး900နဲ့ကျွန်내ကျွန်တော်တို့ဒါပေါမုတ်တွေပေါ့နော်ပေါမုတ်တွေလာပြီးတော့လူတိုင်းနဲ့ဒါရဲ့ပမာဏအသိန်း30ဒါကျွန်တော်တို့အလူလူလူတဲ့အလူတော်ဖြစ်တယ်ပေါ့အလူတော်မြတ်အလူတော်ဖြစ်တယ်ပေါ့နော်မတမောက်အဟာဒါနအပပေါင်းဆုံးပါနေပြီးတော့မှဖြည့်စည်းပေးတဲ့အလိုရှင်မိသားစုအားလုံးကျမ်းမှချမ်းသာကြပါစေ။တက်ရှိကြပါစေ။ဒီထက်မှကလှူနိုင်ပါစေလို့ကျွန်တော်ဒီနေ့ဆုတောင်းပေးပါရစေ။အဲ့တော့ဆက်လက်ပိုင်းဖြစ်မယ်အမျိုးအများကြီးချမ်းရှိသေးတော့ကြောင့်တဦးတယောက်မကြံဂါရဝပြုံကျွန်တော်အမျိုးပေါင်းသူတော်ကောင်းအားလုံးတက်ရှိလို့ကျမ်းမှကြပါစေဗျာ။